ရှုံးနေမယ်ရှုံးနေခြင်းပဲရာဇဝင်မှာစတင်ခဲ့တမတော်တမန်ရရန်ရုံပဲဖြစ်မယ်ကြားတော့ကြားထားပြီမဲ့ဆက်ခုကြားဖြစ်သွားလိမ့်မယ်ဟာကိုယ်တိုင်ကြားဆိုရင်အမဲလိုက်ရမယ်အသားစားရမယ်အမဲလည်းမလိုက်ဘူးအသားလည်းမစားဘူးမြက်ပဲစားမယ်ဆိုရင်ကြားတော့ကြားဆက်ခုကြားပဲဖြစ်လိမ့်မယ်ကဲတော့ကျွန်တော်ဒီနေ့ညနေပိုင်းတစ်ဖြတ်ကတော့ဒီလာရှုံမြို့တဲ့ဟို UWS ကျွန်တော်တို့ water ဖွဲ့တွေဝင်လာတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ပြောစရာလေးရှိလို့ line ပေါ်တက်လာတော့ဘွန်းအဲ့တော့ဟိုဘက်ရကဘောမအောက်တန်းစားနာလပိန်တို့အမျိုးမျိုးတွေကဘလောက်နေတော့ဆောက်ရှက်မရှိလဲဆိုရင်သူတို့ပဲကျွန်တော်တို့ဟိုတုန်းကအဘာလို့ကျွန်တော်တို့ဝိုင်းပြင်းလို့သွားပြီးတော့ဘုံနေကျဲပြီးတော့ဝိုင်းစနက်တွေအများကြီးပါတယ်ဒီတော်လိုင်းရင်းမှာပြီးတော့တရုတ်ကလည်းကျွန်တော်တို့အားမပေးပါဘူးတရုတ်ကြောင့်ကျွန်တော်ဒီကိစ္စတွေကဖြစ်နေရတာပါဆိုပြီးတော့တရုတ်တန်ရိုးရှိတယ်အောင်သွားပြီးတော့ဆန္ဒပြခဲ့ကြတဲ့ဘောမအောက်တန်းစားနာလပိန်တို့နေဒီနေ့တော့ကျွန်တော်တို့လာရှုမြို့တွေကိုဝါတက်ဖွဲ့တွေဝင်လာလို့ဆိုပြီးတော့စစ်ကောင်စီကိုအကူအညီပေးဖို့ဝင်လာတာပါဆိုပြီးလိုင်းပေါ်တက်ပြီးတော့ဂုံဆန်နေတဲ့အမျိုးမျိုးဘောမတွေကလည်းရှည်ရဲဆိုတော့နောက်မှရုံးတန်ပြီးတော့ပါနေထည့်ပေးလာပါတယ်အဲ့တော့ပြောချင်တာတော့ကျွန်တော် The Army Bombi Edition ကဘယ်လိုရေးထားလဲဆိုတော့နေပြည်တော်စစ်ရုံးမှဗိုလ်ချုပ်အဆင့်ရှိတဲ့စစ်ဘက်အရာရှိကိုယ်တိုင်လာရောက်ပြီးတော့ UWS ခေါင်းဆောင်များကိုလည်းလာရောက်တောင်းဆိုသည့်အချက်မှာ UWS တပ်များ SSPP တပ်များအမျိုးသားဒီမိုကရက်တစ်မဟာမိတ်တပ်ဖွဲ့ NDA မိုင်းလာတပ်များစုစည်းပြီးတော့ရှမ်းပြည်ကြီးမပြိုကွဲစေရန်အတွက် MMDA TNLA နဲ့မြောက်ပိုင်း၃ဘွဲ့82မြေခြေလမ်းများကိုဟန်တာပေးပါရန်အဓိကလာရှုမကြရီကိုတားဆီးပေးပါရင်ဖြစ်ပါလိမ့်ဆိုပြတဲ့ ARB Bami Edition တင်ပေးထားပါတယ်။ကမ္ဘာအဆင့်35ရှိတဲ့ Standard Army ဆိုဖိကုံးကုံး online ဘောမအောက်တန်းစားတွေဆောက်ရှက်မရှိလိုက်ဘူးမယ်။မင်းတို့ပထွေးစစ်တပ်ကလာရှုမှာရမခါကိုအဝိုင်းခံထားတဲ့အပြုံမပဲထောင်အောင်လဲကျွန်တော်ဒီနေ့အလုံးကြီးနဲ့ဝစ်ဆောင်နေတဲ့အတွက်ကြောင့်မနိုင်မနဲ့တည်လဲပြီးတော့ချက်ချင်းလိုက်ရင်ကျွန်တော် Water Boy ရှိမှာတွားရောက်ပြီးတော့ဒူးဖက်မတဲ့တောင်းမှန်ပြီးတော့ကျွန်တော်တို့ကိုတက်တဲ့တော့လာရောက်ပြီးတော့ကူညီပေးပါအောင်ဆိုတော့လောလောဆယ်မှာ Water Boy ကကျွန်တော်တို့ထုတ်ပြန်ထားတာတော့လာရှုကိုကျွန်တော်တို့ဝင်ရောက်တော်လဲတဲ့မြေသူဘက်မှာမပူပေါင်းပါဘူးဆိုပြီးတော့ဝါတက်ဖွဲ့ကကျွန်တော်ပြပြထားပါတယ်။လာရှုမြို့မှာရှိတဲ့တိုင်းရင်းသားဘောင်းဆောင်ရဲ့လူလာချက်အရာကျွန်တော်တို့ပြင်ပဆက်ဆံရေးရုံးများနဲ့ပိုင်ဆိုင်မှုများကိုကာကွယ်ဖို့အတွက်ဝါပြည်နယ်လုံခြုံရေးတပ်ဖွဲ့ဝင်တွေဇူလိုင်လ29ရက်နေ့ညကလာရှုမြို့ကိုတရားဝင်ကျွန်တော်ဝင်ရောက်ခဲ့တာမှန်ပါတယ်တဲ့။ထို့သောမျိုးတွေကိုမဝင်မီတိုက်ပွဲဖြစ်ပွားနေတဲ့အဖွဲ့များကိုနှစ်ဖွဲ့လုံးကိုကျွန်တော်အကြောင်းကြားပြီးတော့၎င်းတို့ရဲ့သဘောတူညီချက်ဖြင့်ဝင်ရောက်ခဲ့ခြင်းဖြစ်ပါတယ်ဆိုပြီးတော့ဦးညီရန်ကအရာပရိကိုပြပြထားပါတယ်။တို့ပြည်လာရှုရောက်နေရဝါလုံးညိုတက်ဖွဲ့များအနေဖြင့်လက်ရှိတိုက်ပွဲများနဲ့ပတ်သက်ရင်ဝင်ရောက်ဆက်ဖက်ခြင်းပူပေါင်းခြင်းပံပိုးပေးခြင်းများလုံးဆောင်ပြီးမဟုတ်ကြောင်းကိုဦးညီရန်ကကျွန်တော်တို့စိုးပါတယ်အဲ့တော့လက်တလုံးမှာကျွန်တော်တို့ဒီ MMD ရာလေထုတ်ပြန်ခြင်းတစ်ခုကျွန်တော်ထုတ်ပြန်လာပါအဲ့ဒါဘာလဲဆိုတော့အချက်ကျွန်တော်တို့ရှစ်ချက်ပါတဲ့လာရှုမြို့အုပ်ချုပ်ရေးလုပ်ငန်းခြင်းတွေကို MMD ရဲ့ကျွန်တော်ချပြပြီးတော့လူမျိုးရေးဘာသာရေးခွဲခြားကျွန်တော်ဆက်ဆံမှုမရှိဘဲနဲ့ကိုအုပ်ချုပ်ပါမယ်ဆိုပြီးတော့ MMD ရာလေတပြိုင်နက်တည်းမှာထုတ်ပြန်ကျွန်တော်ကြေညာလာပါတယ်အဲ့တော့ကျွန်တော်တို့တခုကောင်းတာကလက်တလုံးမှာ MMD ရဲ့ကျွန်တော်လုံးဆရာရှိတဲ့သူတို့ဆက်လုပ်မယ်ထုတ်ပြန်ထားတဲ့အတိုင်းပဲအုပ်ချုပ်ရေးလုပ်ငန်းစီတို့သူတို့ဆက်ပြီးတော့လှုပ်ဆောင်မယ်တခုကောင်းတာစစ်ကောင်စီကျွန်တော်လေချောင်းရံအတွက်စစ်ပူစရာမလိုဘဲနဲ့ဝါတက်ဘွက်ရှိတဲ့အတွက်ကြောင့်အကြမ်းမဲ့စစ်ရှုံးကောင်တွေကဘုံတော့ကျွန်တော်တို့ကျင်းမှာမဟုတ်ဘူးလို့ကျွန်တော်တို့ဒီအောက်မှာတုံးသက်သူတွေကတွေ့ရပါတယ်အဲ့တော့ဝါဝင်လာတာလေလေချောင်းရံကာကွယ်ရေးစနစ်တခုတက်စီပေးလိုက်တဲ့အတူတူပါပဲအကွက်လေးတွေကတော့လှပါတယ်စစ်ကောင်စီကတော့ပါပါလေအပုတ်ခံရရပြန်ပြီဆိုပြီးတော့အောက်ကကျွန်တော်နိုင်ငံရေးတုံးသက်သူတွေကပြောဆိုထားပါတယ်တချို့ကလည်းကျွန်တော်မြောက်ပြည်လိုမျိုးဖြစ်သွားမှာကိုလည်းစိုးရင်အဲ့တော့ဘာတွေပဲဖြစ်ဖြစ်ကျွန်တော်ဒီရှာမန်စစ်စင်ရေး1027ကျွန်တော်ဒုတိယလိုင်းရ MMDA TNLA PDF ပူပေါင်းတပ်ဖွဲ့တွေအကုန်လုံးကဘသူစကားမှနားမတော်ပဲနဲ့ဟိုထိုးစစ်ဆက်ပြီးတော့ဆင်သွားမှာဖြစ်ပါတယ်အဲ့တော့တစ်ဆက်တည်းမှာပဲကျွန်တော်တို့ကြောင်မဲမြို့အချင်းကြီးဆိုရင်တော့တိုက်ပွဲကကျွန်တော်တော်တော်လေးကိုပြင်းထန်နေတယ်ခမာရ902ရဲ့နေရာတချို့ကို TNLA နဲ့ပူပေါင်းတပ်ဖွဲ့တွေဝင်ရောက်နိုင်ခဲ့ပေမဲ့လည်းအပိသက်ကျွန်တော်တိမ့်မနေတဲ့အချင်းကြီးမရှိသေးပါဘူးအဲ့တော့ကြောင်မဲမှာလည်းကျွန်တော်တိုက်ပွဲတွေပြင်းထန်နေတယ်။နောင်ချိုလည်းဒီကောင်လေးလိမ့်လိမ့်တို့လိမ့်နဲ့လာပြီးတော့ဘုံကျဲတယ်။ဒီကျွန်တော်စင်ကူးမြို့တော့ဒီကောင်လေးဘက်ကတက်လှန်ပြီးတော့ပြန်ပြီးတော့ခိုးပြေးပြီးထွက်ပြေးရတယ်။ MD1 PDF ကလက်ရှိကျွန်တော်စင်ကူးမြို့ကိုဆက်လက်ကျွန်တော်ထိန်းချုပ်ထားနိုင်စေဖြစ်ပါတယ်။အဲ့တော့မုံကုတ်မြို့မှာဆိုရင်လည်းအုတ်ချိုရန်နေရာတွေကစတင်နေပြီးတော့ရကြင်းမိုးရီတော့ခန့်နေပြီးလို့ကျွန်တော်သိရပါတယ်။အဲ့တော့မုံမိတ်မြို့ကလည်းရှေ့စင်နောက်စင်ဆိုလို့ကျွန်တော်ဒီတင်းကောင်တွေဆက်ပြီးတော့ကြားဖို့ရှိပါတယ်။အဲ့တော့ကျွန်တော်နောက်မှာအရင်ဦးဆုံးချက်ချင်းလည်းငီကိုကျွန်တော်တို့ water boy တွေလာရှုံမြို့ဝင်ရောက်လာတယ်ဆိုတဲ့တင်ကြားရတယ်။နိုင်မောကမန်ကရန်ပြည့်တက်လာပြီးတော့ water boy နဲ့ကျွန်တော်တရုတ်ဘောကိုပြေးมาတဲ့အောက်တန်းစားခွေးစောင်းသားကြော်စိုးဝင်ပြီးတော့ကောင်စပြီးတော့ကြည့်လိုက်ရအောင်။တော့ကတော့ဝါအဖွဲကဝါအဖွဲကလာရှုံမြို့ရောက်လာတယ်။လာရှုံမြို့ရောက်လာပြီးတော့ဒီတက်မတော်နဲ့အတူနေမြေလုံချုံရေးကိစ္စတွေဆောင်ရွက်နေလို့သိရတယ်။တက်မတော်ဟောဗျာကျွန်တော်တို့ဒီဝါကိစ္စအဓိကတနည်းအားဖြင့်ဒီတက်မတော်ကိုစေရေးကူညီပေးတာပါဗျာ။ဟုတ်ပါဘူး။စေကိုညီပေးတာအေးဆောက်ရှောက်မရှိလဲကျွန်တော်ကောင်းတယ်အဲ့ဝါဖွဲ့ဒီလိုမျိုးကျွန်တော်ဆောင်ပေးမှုကိုကျွန်တော်တို့ဒီနိုင်ငံသားတယောက်အနေနဲ့ဒါဝတ်သားတယ်ကြိုးဆိုတယ်ထို့တူပဲကျွန်တော်တို့ဤတူပဲဒါလာရှိုးမျိုးကန်တွေကလည်းဒါကြိုးဆိုကြမှာဖြစ်ပါတယ်ချက်ချင်းဝါဖို့ပြီးပါအဲ့မှာစိတ်ဝင်စားစရာကောင်းတာဗျာတို့ဟို online မှာတွေ့နေရတော့ဟိုဘက်အဖွဲ့က
ရှင်းပြပြဝါပွဲကဝါပွဲကဒီလာရှုပ်မြို့တဲ့ဝင်လာတယ်ဆိုတာကဝင်လာတယ်ဆိုတာကခင်ဗျစစ်ဝိချက်ဝိတန်စာနေနဲ့ဝင်လာတာဗျအဲ့တော့ကောင်းပါလေဝါပွဲကဒါကျွန်တော်တို့ဒါတနည်းအားဖြင့်ဒါဆေးရုံကြီးလာပေးတာဗျတနည်းဒါပွင့်လင်းပြောဒါဆေးရုံကြီးလာဆေးရုံကြီးလာပေးတာအဲ့တော့ရှမ်းမြောက်အခြေအနေကပြီးသွားပြီဩရှမ်းမြောက်တိုက်ပွဲအခြေအနေကပြီးသွားပြီဗျမ်းမလိုက်ပြောမြန်မာနိုင်ငံကခင်ဗျတခိုင်နဲ့ပြင်တခိုင်နဲ့ပြီးတယ်မြန်မာနိုင်ငံကကျွန်တော်အများအားပြောပါတယ်မြန်မာနိုင်ငံတရုတ်ကြီးလက်ထက်မှာပဲရှိတာဗျအဲ့တော့တရုတ်ကလည်းဒီမြန်မာနိုင်ငံတည်ငြိမ်နေပတ်သက်ပြီးတော့ဒါသူတို့ဒါဆောင်ရွက်ပေးမှုကဒါတော်လေးကိုကျွန်တော်တို့ဝါသစရာကောင်းတယ်ကြိုးစရာကောင်းတယ်ပေါ့ဗျအဲ့တော့တရုတ်ကပါတရုတ်လည်းအဓိကတရုတ်အနေနဲ့လည်းပဲကျွန်တော်ဒီတရုတ်မြန်မာနယ်စပ်ကို American Agent တွေရောက်လာမယ်ဆိုတရုတ်နိုင်ငံကလည်းလုံခြုံမှာမဟုတ်ဘူးကျွန်တော်တို့မြန်မာနိုင်ငံနဲ့တရုတ်ဆိုတော့ကကျွန်တော်မရှိမဖြစ်ပဲဒါကျွန်တော်တို့တကယ်ချစ်ချင်းဘုန်းဘာညီကိုတွေပဲဒါကြောင့်ကျွန်တော်ရွှေမျိုးပေါက်ဖို့ဆိုတဲ့အခြေအနေအမိပေးထားတာနော်အဲ့တော့ဘောမအောက်တန်းစားတွေကချက်ချင်းလက်ငင်ကိုကျွန်တော်တရုတ်ဘုန်းကိုပြီးပြီးတော့မှပြတာတော့ဘာလဲကျွန်တော်တို့ဆွေမျိုးပေါက်ဖို့ဆိုတာလေဒါကြောင့်မို့ကျွန်တော်တို့ခေါ်လာတယ်ညီကိုချင်းတွေပဲဆိုတော့အဲ့တော့မင်းတို့ဘောမအောက်တန်းစားတွေဟိုတုန်းကတရုတ်တန်ယုံရှိသွားဆန္ဒပြပြီးတော့ waterfall ကိုမြန်မာစစ်ကောင်စီကဘုံကျဲပါတရုတ်ကိုအလုံးမရှိပါဘူးဆိုဖင်ကုန်းတဲ့အကောင်တွေကမင်းတို့ဘလောက်ထိတော့စောက်ရှက်မရှိလဲဆိုရင်မင်းတို့ဖင်ကုန်းကွန်အော်နေတဲ့ standing army ကပ္ပအစင်35ရှိတယ်ဆိုစစ်ကောင်စီတက်ကလာရှုမျိုးမှာရာမခေါ့ကိုလည်းအဝိုင်းခံရပြီးထောင်လဲကျွန်တော်အလုံးရင်းနဲ့ဝင်တိုက်နေတဲ့အချိန်မှာသူတို့ဘက်ကဘလုံးမမနိုင်တော့လို့ကျွန်တော် waterfall ကိုသွားပြီးတော့ခခရဒူးပတ်မတက်တောင်းမှလို့ waterfall ကလာရှုမျိုးတွေကိုဝင်လာတဲ့ကိစ္စကိုကုန်းနေစာပြီးတော့မနေကျွန်တော်တို့ကဝမ်းသာတဲ့ waterfall ကဝင်လာတဲ့စစ်ကောင်စီကိုကျွန်တော်တို့အကူအညီပေးဖို့ဝင်လာတာဆိုတော့ကမင်းတို့ဘောမအောက်တန်းစားတွေတော့စောက်ရှိမရှိအမျိုးမျိုးလိုက်မှာပါစကားတွေပြောချက်ချင်းလက်ငင်းပဲဝါကိုသွားပြီးတော့ဘုံကျဲခိုင်းတယ်တရုတ်ကလုံးဝဆက်ကြည့်ခိုင်းတယ်အခုချက်ချင်းလက်ငင်းကျွန်တော်တို့ဝါဘောကိုသွားပြေးမာတယ်အတရုတ်နိုင်ငံကဆွေမျိုးပေါက်ပေါ်ညီကိုတွေပဲဆိုတော့ကကျွန်တော်အစိုးရတဲ့ပြောလို့ကျွန်တော်တော်တိုင်းညီကိုတွေဒီဘောမလော်ဘီအောက်တန်းစားတွေတွေ့ရတယ်မှာအများဆုံးရှင်းမှလို့ပြောကြည့်တယ်လိုင်းပေါ်မှာအကူအညီများတယ်ဒီကောင်တွေစောက်ဖွဲ့တွေမြင်ရတယ်အဲ့တော့ကျွန်တော်နောက်မှာနောက်ထပ်ကျွန်တော်တို့တက်ကုန်းမှာ9000ဆမ်းမှာအောက်တန်းစားမှာပုတုမှာလည်းအချမ်းမဲ့စစ်ရှုံးကောင်ကြီးကိုဘလို့တွေတဲဆော်လိုက်ဆိုဆက်ပြီးတော့နားတော်ကြည့်လိုက်ရအောင်ဗျာဆိုအစိုးရအနေနဲ့ကဘာတစ်ခုမှတိကျစွာထုတ်ပြန်ထားခြင်းမရှိတဲ့အတွက်ဒီပေါ်မှာကျွန်တော်တို့အခြေအတည်ပြုနိုင်ဖို့တော့ခက်ပါတယ်တိကျတာတစ်ခုကတော့ရှမ်းမြောက်စစ်ပွဲထဲမှာမိုင်းလားပါလာပြီမိုင်းလားဆိုတာကအထူးဒေတာလေးဆိုတာဆိုင်းလင်းဆိုတာပုံရရှင်တမတ်ဖုံတာရှင်ရဲ့တမီးရောက်ခအားလုံးပြီးတယ်ဘာမှချင်းတော့ကလည်းကျွန်တော်ပြောဦးပါတယ်နော်လောက်ကရောဘုံချက်ရုံနဲ့မလုံလောက်ဘူးလိုအပ်လို့ရှိရင်မိုင်းလားကိုပါစစ်စီရေလုတ်တဲ့လေဆိုတာဒါဆိုတော့မိုင်းလားကဆက်ဆဲကိုပါလာပြီဆိုတော့လာရှိုးစစ်ပောင်းကကျဲတဲ့ကျဲလာမယ်ရှမ်းမြောက်စစ်ပောင်းကကျဲတဲ့ကျဲလာဖို့ပဲရှိပါတယ်ဆိုတော့မိုင်းလားက MDA ကမိုင်းရောင်းနဲ့မိုင်းယူတီခြံစည်းကိုလာဖျက်ခြင်းရဲ့အခြေအနေကိုကျွန်တော်တို့အဲ့ဒီကြမှာလေအစိုးရအနေနဲ့ကလည်းရေကုန်နှုတ်ပိတ်မလို့ပဲနဲ့ထုတ်ပြန်မှုလိုအပ်ပါတယ်။ဒါပရမချက်။နောက်ချက်ကြတော့လာရှုနော်လာရှုကဟိုတစ်ဖက်ကကြားရတယ်တစ်ဖက်ကမကြားဘူးတစ်ဖက်ကတိတ်နေတစ်ဖက်ကမတိတ်နေတော့နှစ်ဖက်ကတော့ဘက်ကွေးနေတယ်။ဒါပေမဲ့လာရှုကို MDA ကအထူးဒေတာအုပ်ချုပ်ရေးတင်လာလိုက်ပါပြီ။လာရှုမျိုးကိုအထူးဒေတာအုပ်ချုပ်ရေးတင်လာပြီးတော့သူတို့အထူးဒေတာအုပ်ချုပ်ရေးအဖြစ်အုပ်ချုပ်ရေးရန်တရားတွေတည်ဆောက်မယ်ဆိုပြီး MDA ရကြေညာတယ်။အုပ်ချုပ်နိုင်ခြင်းမအုပ်ချုပ်နိုင်ခြင်းကအတားထားအုပ်ချုပ်နိုင်ခြင်းမအုပ်ချုပ်နိုင်ခြင်းကအတားထားလောက်ကင်ကနေလာရှုချီခြေဆက်လာတာရှိတယ်။ကဲကြားရတယ်။ဆိုရင်တက်မလို့တမန်ရိုင်းတော့မှာလား။ကျမတို့ရာဇဝယ်မှာစားတယ်ကဲကွမ်းလုံဟိုက်ကန်မှာတိုက်ပွဲ။ကွမ်းလုံဟိုက်ကန်မှာအခုဆိုလို့ရှိရင်ရန်သူခြေဘွားအောက်ကိုပြပြမောက်ခဲ့ရပြီ။ကွမ်းလုံဟိုက်ကန်မှာဒီရန်သူခြေဘွားအောက်မှာပြပြမောက်ခဲ့ရပြီ။တချိန်လုံးကကွမ်းလုံမှာဟိုက်ကန်မှာတိုက်ပွဲမှာကွမ်းလုံရဲလေးတယ်မှာငါတို့တက်မော်သားကြီးကဒီလိုအသက်သွေးရွှဲနေတဲ့နိုင်ငံတော်ကိုပြည်တော်စုကိုကာကွယ်ခဲ့တယ်ဆိုတာကရာဇဝယ်မှာစာတင်ရလောက်ခဲ့တယ်တမိုင်းဝင်အောင်ပွဲကြီးကဒီချိန်မှာတက်မော်သမားကြီးရှိုင်းသွားပြီ။တက်မော်သမားကြီးရှိုင်းသွားပြီ။ဒုက္ခပဲစားမုံကိုမုံကိုတို့ဒုက္ခပဲဆိုင်နေပါဘူး။ရန်သူထံပါမှာခါသာနေရပြီ။အမှန်တည်းဆိုပြီ။လာရှုမျိုးကြခြင်းမကြခြင်းလာရှုကတိုက်စစ်ဌာနရုံကြခြင်းမကြခြင်းအလရှိ MND ရအထူးဒေတာအုပ်ချုပ်ရေးကျင်းတာတို့လာရှုကိုအုပ်ချုပ်နိုင်ခြင်းမအုပ်ချုပ်နိုင်ခြင်းကအတိအကျမဟုတ်ဘူး။ဘာအတိအကျလဲ။ကျမတို့ကွမ်းလုံဟိုက်ကန်မှာကျူကိုပန်ဆိုင်မုံကိုကျမတို့တမိုင်းဝင်ခဲ့တဲ့မှတန်းတင်ခဲ့တဲ့ရာဇဝင်မှာစတင်ခဲ့ရတယ်တမောင်တမိုင်းကအခုရှိုင်းသွားပြီ။အဲ့ဒါရှိတရားပဲ။အေး။လာကဲမှာဆိုလို့ရှိရင်လည်းပဲနော် MDA ကဘမမဝင်ရဘမမပုံတင်မကန်ရအားလုံးသိတယ်။ဗမာပြည်ထဲမှာလာပြီးတော့မြန်မာနိုင်ငံထဲမှာလာပြီးတရုတ်နိုင်ငံတေးသေးလေးလာဆောက်နေရ။ဒါဆိုရင်လာရှိုးထီချန်စီကိုလာဖဲခြင်းဟာပြောင်းပြိုခွဲခြင်းရဲ့လမ်းစာလား။ပြောင်းပြိုခွဲဗမာပြောင်းပြီ။တောင်းပလောင်ခွဲကအခုလက်ရှိသူလို့ရှိရင်မိုးကုတ်ကိုတောင်းပလောင်ကအုပ်ချုပ်ရေးကျင်းလာလိုက်ပြီ။လက်ရှိမှာသူလို့ရှိရင်သူအုပ်ချုပ်ရေးဖွဲ့တွေဖွဲ့စည်းပြီးတော့ရဲကျေးမှုတွေတောင်ခန့်ပြီးသွားပါပြီတဲ့။တရက်ပဲရှိသေးတယ်ရဲကျေးမှုခန့်ပြီးသွားပြီ။ကဲကြားရတယ်။ဒါဆိုရင်
南开那里旅游，过开那里旅游，我过路南出路进城是有老片子呀，咱们他妈沿街么好不啦？嗯，他说不动嘛，当然是的，他妈的也看不动片嘛。嗯，你不注意。他妈的也看片么看见无所谓，咱们他妈沿么看见不无所谓。嗯，这个老大嘞。你看看，哎，你地当嘛，那是哪吒个？你上苏亚个，奥萨阿那是嘛？太阳奶奶呗。嗯。哎，你地当嘛，哪吒个苏亚个？我瞅一眼地啊，嘛地头奶奶。嗯。哎，你地当嘛，哪吒个？你上苏亚个？哪眼罗切个？眼地啊里嘛来不奶金啊？少年呗。少年金呗。家中嘛啥的，该有这么多大嘛呀？家用呗，片呗。嗯。家多家大片呗，啥苦家片多里呗。啊。古人家属于阿梅来呀没？大啥呀没？嗯。没来没来不打来没啥不灭白啥没说加肉加啥苦加呗皮里啊那哎呦宝马奥丹啥的第二排嘛把人塞古包的没有把我爷爷来我烧些过味了带领我批评少年时候把人都标完了那么咱们都要可把阿信东正啊西里斯坦的阿米亚加肉加呗咱们的啥苦加皮里面的那没说么么啊爸妈们现在也比我们妈妈妈妈所以第二辈现在的我就没有压力压力来帮你比如压力不留等你来我比比我就能够看到的时候就能够拉手嘛所以来 MMD 啊我就有龙安心的 MMD 啊第二所以恰恰来的帮你就能比那么恰比那么的我们的表情表情下位都是因将会就能够把阿信斯坦的阿米亚的加入加倍他们的三股加不好消化比如说第二辈我带上妈我就能够对比了嘛，表情咯，就侬不是讲慢慢演的，把我侬呗，都灭火机啊，古嘛搬手人工资老高呢，吃钱人个楼梯那边来么对比了，阿弟用的灭火的是侬个咯，那嘛就侬 PPTP 啊，就侬另外故意过里面表达的，比如反正识别了，哪趟进来呀？
အယူတော့အယူပါတင်းကလည်းအယူပါအယူကွက်ဆိုတော့ဘာတွေရှိအောင်လဲဆိုတာလည်းခံမှန်းလို့ကမရဆိုင်တာမကောင်းတာနှစ်ရက်နှစ်လက်ဆိုလိုပဲဂါကြုပ်လည်းသူစက္ကစဥက္ခရာလည်းသူယာယီသမရလည်းလူသူဆိုတော့အယူစားနေတာတုံမနဲ့သေမထူးနေမထူးနေမြင့်လေအယူရင့်လေအဖြစ်နဲ့အလုံးစုံပြက်သုံးရေးလမ်းကိုရွေးလိုက်ပြီးဆိုမှတော့တကယ်ဟုတ်ပဲယူပြီးဆိုမှတော့ပြောရတော့ဒိုးလုံးတစ်ချင်းလို့ပေါ့ဗျာအယူထီအောင်ယူဆိုတဲ့ဟာလို့ဒီကောင်ကသွားပြီအယူထီအောင်လို့တွတ်တွတ်ခေါအောင်ယူခါသွားပြီနောက်ဆုံးပြောရရင်တော့ကျွတ်တို့အားလုံးခံထားမှာကတော်လန်ရေးမီးပုံကြီးတွေကနေထင်းကိုယူပြီးကိုနွေးဖို့ယူလုံတာမျိုးမဖြစ်ပဲတော်လန်ရေးမီးပုံကြီးတဟုံကြီးဆက်တောက်လောင်ဖို့အတွက်ကိုကူကိုထင်းအဖြစ်နဲ့ခွာယူပြီးမီးပုံကြီးတွေဆက်ပြီးလောင်ကျွမ်းစေကြပါမိမိကိုအနာခံပေးဆက်ရမှာပါဒီလိုမှဝိဝါဒတွေမကွဲပြားပဲညီညွတ်ချင်းပေးဆက်ချင်းတွေနဲ့အောင်ပွဲစီကိုတက်လန်းကြရမှာရေးတော်ပုံကအောင်နေပြီနော်ကဲအဲ့တော့ကျွန်တော်ဒါလေးကတော့ကျွန်တော်တို့ရဲ့ကိုကြီး PPTV ကကော်နေမျိုးရဲ့ဗီဒီယိုဖိုင်လေးနဲ့ကျွန်တော်အဆုံးသတ်ထားတယ်အဓိကကျွန်တော်ပြောချင်တာတော့လာရှုမျိုးတို့ဝါတဖွဲ့တွေဝင်လာတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ဘုံမအောက်တန်းစားတွေကဂုံစားတွေလို့သူတို့ပဲဟိုလုံးကတော့ဝါကိုသွားပြီးတော့ဘုံချိတ်ခိုင်းတယ်တရုတ်ကိုကျွန်တော်စန့်ကြည့်ဆိုပြီးတရုတ်တိုင်းရှင်မှာသွားပြီးတော့ပြတယ်အခုချက်ချင်းလက်ငင်းပဲစစ်ကွန်စီကစောက်ရှက်မရှိပဲနဲ့သူတို့မနိုင်လဲမနိုင်ဝါတဖွဲ့သွားအကူကြီးတောင်းပြီးတော့လာရှုမျိုးတို့အဝေခံတဲ့အထီးကျွန်တော်ကဘုံမအောက်တန်းစားမှ9000စာမှပူတူမှပြောသွားသလိုပဲကြားတော့ကြားပဲဒါမှလည်းစက်ကူကြဘဝကိုရောက်နေတဲ့ကိစ္စတော့မှပဲစောက်ရှက်မရှိပဲနဲ့ဒိုင်းမုတ်တက်ပြီးတော့ကွန်ဆာနေရဲ့ဘောမနေအကြောင်းပြောချင်လို့ကျွန်တော် line မှာတက်လာတာပါအဲ့တော့တကယ်လို့ညချင်ရင်အချင်းရသေးတယ်ဆိုတော့နောက်ထပ် update တွေသတင်းလေးတွေပြန်လာခဲ့ပုံမယ်တော့ကျွန်တော်အားပေးတဲ့အမေသားသမီးတွေတယောက်ချင်းစီတိုင်းစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းများနဲ့ပြည့်စုံကြပါစေ။